ပြောင်းလာတယ်။မှန်ပါမလား။ညီမရှိသေးတယ်ဥစား30တန်းပြီးမှလို့ပဲအပူရှိအောင်လို့။အော်ဟုတ်ကဲ့။ဟုတ်လားရှိပဲဘယ်နည်းနဲ့ထားခဲ့ရ။မားရနော်။အော်ရှိပဲ။ရောက်တာ30တန်းဖြစ်ပြီ။အော်ဟုတ်ကဲ့။ထားရှိအောင်လား။